Pfizer ဆိုင်ကုမ္ပဏီက၎င်းရဲ့ COVID-19 ကာကွယ်ဆေးအယောင်သမှုကြောင့်နှင်းစင်ဝင်ငွေဟာ2000ကျော်ရရှိသည်ဟုထုတ်ပြန်ထားချိန်တွင်၎င်းကာကွယ်ဆေးနှင့် COVID-19 ကုသဆေး Plus Lovis တို့အတွက် 2022 ခုနှစ်ရောင်းအားမှာဒေါ်လာ50ဘီလီယံကျော်ရရှိမည်ဟုခန့်မှန်းထုတ်ပြန်ထားပါသည်။ဂျာမနီဆေးကုမ္ပဏီ BioNTech နှင့်ကာကွယ်ဆေးဘူးတင်ထုတ်လုပ်တဲ့ American ဆေးကုမ္ပဏီ Pfizer ဟာကာကွယ်ဆေးရောင်းအားမှာ2021ခုနှစ်နှင့်နှိုင်းယှဉ်ကြည့်လျှင်2022ခုနှစ်၌ဝင်ငွေအနည်းငယ်ရောကျသွားဖွယ်ရှိသည်ဟုမြင်တွေ့ရသော်လည်း Pfizer ထုတ် COVID-19 ကုသဆေး Plus Lovis ရောင်းချမှုမှရရှိသောဝင်ငွေကြောင့်အမျက်ငွေပုံမှန်များပြားလာလိမ့်မည်ဟုခန့်မှန်းထားပါသည်။2021ခုနှစ်ဟာ Pfizer အတွက်အရေးပါသောနှစ်တစ်နှစ်ဖြစ်ပြီးကာယရောဂါအတွက်ကုမ္ပဏီရဲ့အားထုတ်ကြိုးပမ်းမှုများဟာကုမ္ပဏီအားထောက်ရပြောင်းလဲစေခဲ့သည်ဟု Pfizer အမှုဆောင်ချုပ် Abbas Bola ကပြောကြားခဲ့ပါသည်။စတောက်ထသုံးဘက်ကလဝင်ငွေခန့်မှန်းချက်များနှောင့်ချနေသည့်ရလဒ်များကြောင့်ရှယ်ယာများမှဖေဖော်ဝါရီလအထိဆက်လက်ကျဆင်းခဲ့ပါသည်။ကာကွယ်ဆေးများအပြင် Pfizer ရဲ့အခြားဌာနများတွင်ရောင်းချမှုများမှရောထွေးနေပါသည်။ပြည်တွင်းဆေးဝါးနှင့်ရောင်းရမ်းမှုနှင့်ခုခံအားစနစ်ဆိုင်ရာဆေးဝါးများအတွက်ဝင်ငွေများရောကျခဲ့သော်လည်းကင်ဆာရောဂါဆေးရုံများနှင့်ရှားပါရောဂါများအတွက်ဝင်ငွေမှမြင့်တက်လာခဲ့ပါသည်။လေးလာသုံးသပ်သူများကောက်မှု2020ခုနှစ်၏အမျက်ငွေများဟာကုမ္ပဏီရဲ့မျှော်မှန်းချက်များနဲ့နှိုင်းယှဉ်လျက်ပုံမှန်များပြားနိုင်သည်ဟုသုံးသပ်ထားပါသည်။ Pfizer ၏2021ခုနှစ်တွင်နှစ်ပတ်လည်အမျက်ငွေမှာဒေါ်လာ22ဘီလီယံဖြစ်ပြီး2020ခုနှစ်နှင့်နှိုင်းယှဉ်လျက်နှစ်ဆကျော်ပုံမှန်မြင့်တက်လာခဲ့ပါသည်။ COVID-19 ကာကွယ်ဆေးမှနှစ်ပတ်လည်ဝင်ငွေမှာဒေါ်လာ 36.8 ဘီလီယံနှင့်အတူနှစ်ပတ်လည်ဝင်ငွေဟာဒေါ်လာ 81.3 ဘီလီယံထိနှစ်ဆနီးပါးမြင့်တက်ခဲ့ပါသည်။2022ခုနှစ်အတွက်နှစ်ပတ်လည်ဝင်ငွေမှာဒေါ်လာ98ဘီလီယံမှ102ဘီလီယံကြားရရှိနိုင်မည်ဟု Pfizer ကခန့်မှန်းထားပါသည်။ထို့ပြင်2022ခုနှစ်အတွက်ကာကွယ်ဆေးရောင်းချမှုမှဒေါ်လာ32ဘီလီယံနှင့်ကုသဆေးမှဒေါ်လာ22ဘီလီယံအထိဝင်ငွေရရှိလိမ့်မည်ဟုကုမ္ပဏီကခန့်မှန်းထားပါသည်။လက်ရှိတွင် Pfizer အနေဖြင့် Omicron မျိုးကွဲဗိုင်းရပ်စ်ပေါ်အခြေခံနှင့်ကာကွယ်ဆေးသစ်တစ်မျိုးကိုထုတ်လုပ်နိုင်ရန်မျိုးဆက်သစ် COVID-19 ကုထုံးတောက်ဆေးသစ်တစ်မျိုးကိုထုတ်လုပ်နိုင်ရန်လှုံ့ဆော်နေသည်ဟုဘော်လာကပြောကြားပါသည်။ Pfizer ဟာပထမ3လပတ်အတွင်းLovis ဆေးပတ်6တန်းနှင့်ပထမနှစ်ဝက်တွင်တန်း30ထုတ်လုပ်မှုနှင့်အတူ2022ခုနှစ်အတွင်းဆေးပတ်တန်း120ထုတ်လုပ်သွားမည်ဟုမျှော်မှန်းထားပါသည်။